အားလုံးပဲမြင်လာပါမိတ်ဆွေက MIUI ဖုန်းအသုံးပြုဆိုရင် TV ကတော့တင်အတွက်ပါပဲHello အားလုံးမင်္ဂလာပါကျွန်တော်ရဲ့မြန်မာတိုင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel လေးကဖုန်းနဲ့ဆိုင်တဲ့အကြောင်းအရာတွေအသုံးဝင်တဲ့ application တွေနဲ့ဘူးရရစရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့like and subscribe လေးနှိပ်ပြီးအားပေးကြပါ Okay ခုကျွန်တော်တို့ဒီမှာလုပ်နေတယ်MIUI download ဆိုတဲ့ application ကို Play Store မှာတောင်းပါမယ် Okay Play Store ရလို့ရှိရင် Play Store search bar မှာ MIUI app ဆိုတာလေးနဲ့ထည့်လိုက်မယ် Okay ဒီမှာဒါလေးကို install လုပ်ရတယ်ဒီမှာကျွန်တော် download လုပ်ပြီးတော့ open လုပ်ပါမယ် Okay ဒီမှာကျွန်တော်application နဲ့ရအောင် your device ဆိုတဲ့နေရာတွေမှာဒါကကျွန်တော်တို့ phone yes device ပဲဖြစ်ပါတယ်ဒီကျွန်တော် search bar မှာလည်းကျွန်တော်တို့သိချင်တဲ့ phone ရဲ့နာမည်ကိုရိုက်ချလို့ရပါတယ် Okay ဒီမှာကျွန်တော်ဘာလို့ဒီ application ကိုညှို့အောင်လဲဆိုတော့ကျွန်တော်တို့တချို့ MIUI ဖုန်းတွေမှာဖုန်းချင်းတူတူကိုဖုန်းက average မြင်ရတယ်သူများဖုန်းက average ရနေတဲ့အခါမှာဒီ application ကနေဒီ average မြင်ရတာကြောင့်ဖြစ်ပါတယ် Okay ဘယ်လိုလဲဆိုရင်ဒီမှာအခုဆိုရင်ကျွန်တော်ဖုန်းက MIUI 12.5 ပဲရပါတယ်ဒီမှာ MIUI 12.5 ပဲရပါတယ်ဒါပေမဲ့ဒီ application နဲ့မှာကြတော့ဒီမှာMIUI MS stable လေးကိုဝင်ဒီမှာ clone လေးကိုဝင်ပြီးဒီမှာ 12.5 ကိုပေးထားပါတယ် Okay ဒါဆိုရင်ကျွန်တော် 12.5 ကြောင့်ဘယ်လို average မြင်ရမလဲ Okay TV Okay ကျွန်တော်ဒီ 12.5 ကိုရအောင်ဘယ်လို average မြင်ရလဲဆိုတော့ဒီနောက်တဲ့ video ကိုလုပ်ပြပါမယ်ဒီလိုပြန်ထည့်လိုက်မယ်ပြီးရင်ဒီမှာကျွန်တော်ပြကြအောင်ဒီကapp ဆိုတဲ့နေရာလေးပါဒီ app ဆိုတဲ့ function ကိုကျွန်တော်တို့ phone နဲ့ system app တွေကိုupgrade ပေးရပါဒါပေမဲ့စိတ်မကောင်းစွာနဲ့ပဲဒီ function တွေကကျွန်တော်တို့ stable China stable တွေအတွက်ပဲအသုံးရပါတယ် global တွေမှာသုံးလို့မရဘူးပြီးတော့ဒီဘက်က high feature Okay ဒီမှာ high feature ဆိုတဲ့ setting လေးဖြစ်ပါတယ် Okay ဒီ high feature ဆိုတဲ့ setting လေးကကျွန်တော်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ phone ရဲ့ setting ထဲမှာမပါတဲ့တချို့သော feature တွေကိုဒီထဲကနေပြီးတော့ဖွင့်လို့ရဖြစ်ပါတယ် Okay ဘယ်လိုလဲဆိုရင်ကျွန်တော်ဒီမှာ EMC ထဲမှာဆိုရင်ကျွန်တော်ဒီ image quality ပေါ့ image quality ကိုအကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကြည်လင်ပြတ်သားအောင်လုပ်ပေးရဖြစ်ပါတယ် Okay ကျွန်တော်ဒီ function လေးကိုဖွင့်ထားပါတယ်ပြီးရင်ကျွန်တော်တို့ in HD engagement ဒီကောင်ကတော့ကျွန်တော်ဒီဘယ်လိုလဲပို့ပြီးတော့ daily တိတိကျကျနဲ့ effect တွေကိုပုံမကောင်းမအောင်ပို့ပြီးတော့ကြည်ရင်ပြတ်သားအောင်လုပ်ပေးရအောင် ဒီ function ကိုကျွန်တော်ဖွင့်ထားပါတယ် Okay အဲ့လိုမျိုးကိုကျွန်တော်ဒီအောက်မှာလည်းအဲ့လိုမျိုးကျွန်တော်တခုချင်းဒီဝင်ပြီးတော့ကျွန်တော်တို့ function တွေကိုဖွင့်လို့ရပါတယ် Okay ကျွန်တော်တို့ကကျွန်တော်ဒီ web ဆိုတဲ့ application web ဆိုတဲ့နေရာလေးဖြစ်ပါတယ်ဒီကောင်လေးကဘယ်လိုအသုံးဝင်လဲဆိုတော့ကျွန်တော်တို့ MIUI နဲ့ပတ်သက်တဲ့သတင်းတွေကိုအမြဲအဆက်မပြတ်သိချင်တယ်ဆိုရင်ကျွန်တော်ဒီ web ဆိုတဲ့နေရာလေးကိုဝင်ပြီးအမြဲဖတ်လို့ရပါတယ်အခုကျွန်တော်ကဒီမှာကျွန်တော် MIUI နဲ့ပတ်သက်တဲ့အကြောင်းလေးသိချင်တော့ဒီထက်ပဲအမြဲဝင်ဖတ်တာဖြစ်ပါတယ်ဒီမှာအခုဆိုရင်4 နာရီအကြာကတင်ထားတာဖြစ်ပါတယ်ဒီမှာ how to use combo and game turbo for Azure device ဒါလေးကိုနှိပ်ပြီးဒီမှာကျွန်တော်တို့ဝင်ဖတ်လို့ရပါတယ်အင်္ဂလိပ်စီတော့နည်းနည်းတက်ဖို့လိုတာပေါ့ Okay ဒါဆိုရင် GB ကတော့ဒီလောက်ပါပဲအားလုံးပဲအဆင်ပြေလို့ပြောနေပါတယ်အားလုံးပဲအဆင်ပြေကြပါ Okay နောက်တဲ့ဗီဒီယိုတွေလေးသိရအောင်လို့ subscribe လေးနှိပ်ပြီးဒီနေ့က notification တွေနှိပ်ထားရအောင်အားလုံးပဲ bye bye